注意看到没有？啊，天津姐下来都不知道连这么看哪一幕。上面了解的，各个边境有没有先生？各个边境。漂亮哩，漂亮了。嗯。漂亮，今天的阿雅哎。不不，过古鸡嘛，不不，我这个哈龙古鸡比较嘛漂亮。过古鸡比较嘞漂亮，对面有鸡比较嘞漂亮。今天的阿雅哎，恐龙先来先来，今天的阿雅哎，买来的，那是我 finally 我都罗杰的工资你骗了。骗到嘞，是吧？对，没有领他这张布比较阿雅。阿雅哎，好的。今年的过古鸡啊，的会员是有的多，特别你大概老买，过古鸡啊的哈。哦，阿拉这不一定一样的哈，不一样的是呀。对，那也当然的。过完了，过完古鸡，过完古高尼罗罗，没没样的。然后阿鲁阿罗，就那罗过完古七代卡加罗，过今年加罗七代卡加罗，都罗来来高呢，过完古罗都包加加。阿罗不一定一样的卡嘛，古古林罗罗，古林阿罗没鸡吧？怎么样的啵？喏，真的对。阿罗阿鲁一样的，就那罗阿罗阿龙鸡的，阿当那团不比罗彪。这罗鸡，这罗鸭鸡，罗鸡过完古包加的。这现在都苗，都苗现在有几样的？过生过节过巴黎，妈我们来出远街吃不啦？哎，老李过来，我们吃点炒鸡呢，你包喏？啊，都苗现在就爸爸有几来几来的包家的苗的？嗯，哎，哦，发现的哦，咖喱哦，这千里的。在的，在的，在的。年年买菜啊，你。他就那路每天买白呢，就那路对面的。chemistry media ပေါ့နော်ပြောမယ်ဆိုလို့ရှိရင်တော့ဒီဒီကျွန်တော်တို့အဖွဲ့ကလည်းငကိုရဲအဲ့ဒါလေးတော့ရှိတယ် item တခုလောမှာဆိုတော့တနေမင်းကြီးနည်းနည်းနဲ့လုပ်တဲ့ခါကျတော့အခုထင်သာတယ်ပို့ပြီးတော့တော့မှ colorful ဖြစ်ပြီးတော့အကြည့်ကောင်းတာလေးတွေ့ရပါတယ်စေတနာလေးတွေပေါ့နော်တူချင်းစီရဲ့စေတနာလေးတွေကအခုဆိုအယောင်ထွက်လာတယ်လို့မြင်ပါတယ်ဟုတ်ဒီမှာ YouTube တော့ဒီမှာပါဝင်တဲ့ဒါဒီကပြောဆောင်မနာမင်းကြီးနေဒီလားတော့ပါတာဒါကလည်းနည်းနည်းရှားတယ်ဒါလည်းထူးခြားမှုပါပဲဒါထူးခြားမှုလည်းဖြစ်သလို challenge လည်းဖြစ်ပါတယ်ဟာတာကတကားကကျွန်တော်တို့ဘေးကပို့တဲ့လူရှင်တော့ဒီဟာတွေမပါဘဲနဲ့ကျွန်တော်တို့ကိုယ်တိုင်ပဲလုပ်ခဲ့ရတာဆိုတဲ့အခါကျတော့အဲ့ဒီဟာတွေအားလုံးလည်းဒါကင်တွေတဲ့ director ပို့ကြီးရေပေါ့နော်ဟုတ်တယ်ပြီးတော့ဆိုအရှိရ series တစ်ခုလုံးကလည်းပြန်ပြီးတော့ဇက်ပို့ပေးထားတာပါဟုတ်တယ်ဒီဇက်တစ်ဇက်ထဲနဲ့တော့ဒီဒီလောက်ထိရောက်တာမဟုတ်ပါဘူးအရှိရ series တစ်ဒွဲလုံးကိုပြည်သက်တည်ခြင်းတွေကိုရအောင်လို့အားလုံး team တစ်ခုလုံးကပို့ခဲ့ပြီးသားဖြစ်တဲ့အတွက်အဲ့ဒါ support ပြန်ပေးတဲ့အခါမှာဒီဦးချစ်ခင်ဆိုတဲ့ကဒီတနာရီပွဲနှစ်နာရီဆိုရဲအချိန်အတွင်းပြည့်စက်ရင်လည်းပြန်ပြီးတော့ဟုတ်တယ်ရောက်သွားနိုင်တယ်အဲ့ဒါကလည်းဒါ director ရဲ့အစွမ်းမဲ့ပေါ့ဒါသူ့ရဲ့သူ့ရဲ့အစွမ်းမဲ့ဒါကျွန်တော်တို့ကိုယ်တိုင်ကသူလောင်နာတွေပဲရိုက်နေတယ်သူလေအဲ့ဒီကနေဒီလိုဟာသကြီးသူမထင်တာလုံးဝမထင်တာတဲ့ဟာတကယ်ချစ်ကြည့်ပါရဲ့ဘုံလည်းဟုတ်တော့ကြမ်းမ်းနေလို့နေမင်းမာရီဖြစ်ပြီးခင်ဗျာတော့လှုပ်နေတယ်ကိုယ်တွေလှုပ်တာလည်းသူတွေလှုပ်တယ်သူလှုပ်တာလည်းကိုယ်လည်းလှုပ်တယ်အဲ့ဒါပုံပြီးတော့ဘလူးစားပါဘာလို့တော့ကိုယ်တွေကိုကြည့်ပြီးတော့လှုပ်တယ်ဟုတ်တော့လုပ်နေတော့ကိုတည်းလိုင်းလျှောက်သွားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားလုံးကသူချစ်ခင်မှာမဟုတ်ပါဘူးဒါတကားလုံးကအဲပါတဲ့ဇဝင်ကန်တိုင်းမှာပါတဲ့သူအချင်းချင်းကအပြန်လန်လဲပို့ကြတယ်ဆွဲလဲခေါ်ကြတယ်အဲသူချစ်ခင်ကတော့ဒါထူးထူးခြားခြားကိုဒီကားထဲမှာနော်ခုနပြောဖြစ်သလိုမျိုးပါရမ်းလာတယ်ဥပစာပြင်ဆင်ထားတဲ့ fashion တစ်ခုချင်းစီဒီ day တွေ့ရပါတယ်ပြီးတော့သူ့ရဲ့ဒီအတန်ကိုလည်းတကားလုံးကိုထိမ့်ပြီးတော့လွတ်မထွက်သွားအောင်ပြောနိုင်တယ်ပြောနေမိရဲ့သူအတန်နောက်ကနေအဲ့လိုပဲအဲ့လိုပဲကျင်းတဲ့အဲ့ရတော့ပြောကြတယ်အဲ့ပြောပြရအောင်အဲ့ချိန်ပြီးတော့ကိုယ်လိုက်ပြောနေမိရတယ်သူပစားလေးကလိုက်ဟမိရဲ့လိုက်ညွန်းညွန်းချွန်လိုက်ထော်မိရဲ့အဲ့လိုပြောရပါတော့ပြောကြနေရသူ့ကိုလေအော်လည်းနဲ့တဲ့ကိစ္စကကိုယ်ကပြောင်းပြောင်းချစ်တာလားချစ်ဘူးလေကိုလေးရောတော့လည်းပြန်မကြောက်ဘူးတောင်းနော်ကိုလေးရောကိုလေးရောဟုတ်တယ်တကယ်သူတို့တော့ရတယ်ကြည့်ရတယ်ဟုတ်ဖက်ရှင်လုပ်သွားတာဆိုတော့ဒါပေမဲ့ဒီလာပါနေတယ်တော့တော့ပေါ်တယ်တော့တင်မြင့်ဟုတ်တယ်ဟုတ်တယ်အဲ့ဒါ fashion fashionဒါကျွန်တော်ရဲ့ fashion တွေဒါကျွန်တော်ရဲ့ fashion တွေအားလုံးအရင်ပြီးတော့ကျွန်တော်ဖြည့်ပါမယ်ကျွန်တော် fashion တွေအားလုံးတော့ lucky fashion ရကိုတင်မြင့်ကအပြည့်ပံ့ပိုးထားတာပါသူ support ပေးတာပါခင်ဗျာတင်မြင့်ဆိုတဲ့ပုံမှန် formal တွေပဲ formal တွေပဲဒါလုံးဝမထင်ရတဲ့မထင်ရတဲ့ fashion ပါလုပ်ပေးထားတာပါပြောရအောင်ပြောရအောင်ပြောမယ်ဒီလိုပေါ့ဘူးလို့ပတ်မှုပြတာများတယ်ပေါ့အကောင်ကြီးရောဟုတ်တယ်ပြောတာဗောအယောင်ဒီအယောင်နေဒီ fashion တွေကြောင့်လဲကျွန်တော်လောက်ရတာ idea တွေကပို့ပြီးတော့ပို့ရောက်တာဗောနော်အဲ့လိုမျိုးပို့ပေးတာဗောဟုတ်ဟုတ်တယ်တော့ဘာလို့လဲမြင်လိုက်အဲ့ချစ်မတော်နှမျောနေရလေနော်နှမျောနေကြကြွားရတဲ့ချစ်မဩအရင်အဲ့နှစ်ယောက်ဒီနှစ်ယောက်ကတော်တော်အသေးရဖို့ကောင်းတယ်အဲ့ဒါမှစိုးတာနော်ဟုတ်တယ်နောက်ဆုံးအမလေးအရင်ချစ်ဖို့ကောင်းတာပဲဒီမှာနှမျောတာလေးတွေအဲ့ဒါလေးတွေအသေးရဖို့ကောင်းတယ်ကိုယ့်ယောက်ျားကိုလေကိုလေး
နှမျောနေရလေအဲအဲ့ဒါလေးဟောဟောသူကြည့်ကြည့်ပြီးတိတ်စိတ်အောင်နှမျောနေရသူလည်းလုံးပေါ်တော့လုံးလိုက်ဖင်လုံးပေါ်လာတယ်အလုံးတော့ဒါပြပြမယ်ခေါ်တာအထင်လားခေါ်တာမဟုတ်တာ origin နဲ့ origin ကိုလာတော့ခက်ခဲတယ်တော့ origin ရောင်သွားပါဘာအဲ့ဒါပဲပါလို့ဒီလောက်ပြောနေတယ်ခလုံးလေးချီရမယ်အဲ fashion နဲ့ဟုတ်ဒီလိုနဲ့ပြောဆောင်ဖို့နေတယ်အဲကျွန်တော်တို့အားလုံးကဒီကားလေးကိုအများကြီးစူးစမ်းထားပါတယ်အရင်အိမ်အောင် team တစ်ခုလုံးကပူလောင်ခဲ့သမျှတွေကိုပြန်ပြီးတော့ချွေးဆက်တာပါအချွေးဆက်တာပါအဲ့တော့ဒါကြီးပါလို့ပဲဖိတ်ခေါ်ခြင်းပါခင်ဗျဟုတ်ဒါပေမဲ့မှတ်ရပါလို့ရှိတယ်တကားလုံးမှတ်ရပါပဲရှင်ရရှင်ရတယ်ဒီလိုတင်းကြီးနဲ့ဒီလိုဟာတက်ကားလေးပြန်ရိုက်ခွင့်ရတာကဒါအမှတ်တရပဲရုပ်ပြဆင်းပြကိုယူရပါမယ်လို့ပြောချင်ပါတယ်ဟုတ်ဒီထုတ်လို့ကိုဒီ driver ရဲ့ဒီလိုဆောင်နဲ့ပေါင်းလိုက်တာပါဒါလေဒါထူးခြားတဲ့ရေစက်လေးတစ်ခုနဲ့ဒီရေစက်လေးပေါ်မှာတူးချင်းစီကတံပိုးထားကြတဲ့ခါကျတော့ဒါတံပိုးလေးတစ်ခုဖြစ်လာတာပေါ့နော်ဟုတ်ကဲ့လို့ပါကျေးဇူးပါညာရင်မြင့်မားတဲ့ဂေးကြီးဆိုတာကုကုကုထင်ဘတ်တူပုံမှာပုံမချစ်ဘူးဘယ်တော့မှလည်းပြန်မကြဘူးရှင်းတယ်